ဆရာကြီးအေးရဲ့မွေးမေလေးဆိုတဲ့ဝတ္ထုတို့ကိုဖတ်ပြမှာဖြစ်ပါတယ်မွေးမေလေးဒေခနေရင်ခုန်တန်ကိုကြားမှအိမ်မက်မက်နေတာပါလားဟုတီကအမေသည်စိတ်သက်သာရာရသည်တို့တိုင်းအမေဤရင်သည်တလက်လက်တုံးနေစေဖျားဖျားဘလို့အိမ်မက်ပါလေဟုတွေးရင်အမေသည်တုံနေသောရင်ကိုဖိရ၏ဘလို့အတိတ်ပဲများပါလေဟုတွေးလျက်စိတ်သည်စောက်တရားမရအိမ်မက်ဆိုးပေတကားအမေသည်ကုန်ခဲ့သည့်ညအစောပိုင်းကအိမ်မပြောအိယာထဲတွင်ဟိုဘက်ဒီဘက်လှိန်ကအချိန်ကုန်၏တောင်တွေးမြောက်တွေးတွေးလျက်ပင်အချိန်ကုန်၏တငယ်အိတ်ချိန်တက်ကြီးကောင်းချချိန်လူလင်ပြန်ချိန်အချိန်များသာတရွေ့၍ကုန်ခဲ့သည်တမေးမြပင်မအိယာအာယုံတက်ခံနီးမှဖြက်ခနဲတမေးပြော်သည်သို့သောအိမ်မက်ဆိုးကြောင့်ချက်ချင်းပင်လန့်နိုးလာရ၏အမေသည်စိတ်စိတ်တွေးလျင်အိမ်မက်သည်ကွက်ကွက်ကွင်းကွင်းပင်ပေါ်သည်အိမ်မက်ထဲတွင်ဒီအမေသမီးသည်အမေနှင့်လေးထောင်ခန့်အကွာတွင်ထိုင်နေ၏အနီနှင့်အဝါပွင့်များပါသောလုံကြီးကိုထက်အောက်ပြောင်းပြန်ဝတ်ထား၏မျက်နာသည်မသားမယားသပင်ဖွာလန်ကျဲ့ထိတ်တဲ့တဲ့တွင်ခေါင်ရမ်းပန်းနီနီမြန်းမြန်းကိုပန်းထားပေသည်အထူးဆုံးကသမီးဤကြည်ပုံဆန်းသည်သမီးဤမျက်လုံးများသည်နီရဲကမျက်ရည်တို့သည်တစိမ့်စိမ့်စီလျက်ထို့သို့ငိုလျက်သားပင်သမီးသည်အမေဖြစ်သူအားတဆိုင်မမတ်ငေး၏အကြည့်သည်တသက်တွင်နောက်ထပ်ပြန်မမြင်ရတော့မည့်ချစ်သူခင်သူတဦးအားကြည်သောအကြည့်မျိုးဖြစ်၏ထို့အကြည့်ကိုမြင်လျင်အမေ၏စိတ်တွင်ထင်ကနေဖြစ်၏ထို့ကြောင့်ဟဲ့အစီမဘာဖြစ်တာတုံးဟုအလံတကြားမေး၏သမီးသည်ဘာစကားများမဆိုအမေကိုသာတွေးတွေးကြီးစိုက်ကြည့်ပြီးတအင်းအင်းငိုသည်အမေသည်စိုးရိမ်စိတ်ကြောင့်ဝရုံသုံးကားပင်ထကသမီးထံသွားသည်သမီးကအမေ၏အကက်ကိုမခံလှေကားရင်ဘက်သို့သာတရွေ့ရွေ့ရုပ်ပြီးဆုပ်၏အမေ၏စိတ်တွင်ဒီအမေဒီသမီးနှစ်ဦးတည်းရှိသောမိသားစုတွင်ဘာများတိုးဝှက်ချင်ရသေးသနည်းတွေကဒေါသဖြစ်၏ထို့ကြောင့်ပင်ဟဲ့ပြောပါဟဲ့ဟုဒေါမန်ပါပါအော်ရင်းပင်သမီးအနာဖြက်ခနဲကက်သည်ထို့အချိန်တွင်ဆိုးရွားလှသောညီဆိုးဆိုးအနံ့အားရှူမိပြီးအမလေးတကအိယာမှနိုးရပေသည်အိမ်မကြောင်းကြောက်ကြရဖြစ်နေသောအမေ၏စိတ်အတွေ့သည်ပစ္စကအခြေအနေတွင်တဖြည်းဖြည်းစူးစီးမိလာသည်လူသည်ချွေသည်ချွေပေါက်တို့ဖြင့်ရွှဲနေခါပူလောင်မွန်းချက်နေသည်ကိုတတိထားမိလာသည်ကိုပေါ်တွင်ဘလူးစီးတဲ့ကဲ့သို့တက်ဖီထားသောဆောင်ပုံကြီးကိုလည်းတရီထားမိလာသည်လေးလိုက်တာဟုစိတ်ထဲတွင်တွေး၏ထို့နောက်ခြေနှင့်လက်တို့ကိုလှုပ်ရှားတွန်းထုတ်ပြီးဆောင်အားခွာချသည်အေးစိမ်သောလေ၏အထီးအတွေ့နှင့်အတူနှာဝတိုးဝင်လာသောဩဂလီဆန်ပွဲအပုံနှံကြောင့်အမေသည်ဝေါကနေပြုတ်အံ့တော့မလို့ဖြစ်သွား၏အမလေးဆိုးလိုက်တဲ့အနက်နန်လိုက်တဲ့အနက်အမေသည်ရုပ်ချီးပင်အိမ်မက်ထဲကအပုံနံကိုတရိယ၏အတွင်များသည်ပလုံစီလာကြပြန်သည်အိမ်မက်ထဲကအနံ့သည်အဘဲ့ကြောင့်အပြင်လောကသို့ရောက်နေရသည်မဝန်သောအတွေ့တစ်ချက်ကိုဖြက်ခနဲဆက်ဆက်တွေးမိလျင်ဝုံကနေပင်အိယာထက်ငုတ်တုတ်ထားထိုင်သည်တည်ငိမ့်စားပြူသောရင်သည်တလက်လက်တုန်မြန်သည်အတွင်များကမရနိုင်အတိတ်ပစ္စုပန်အနာဂတ်ကာလသုံးပါးတို့ဖြူးဖြူးဖြက်ဖြက်ပြည်သည်ခေါင်ရမ်းပန်းသည်တည်ခြင်းဤနမိတ်သည်လုံကြီးကိုအဘယ်ကြောင့်အထက်အောက်ပြောင်းပြန်ဝတ်ထားရသနည်းမြည်သည့်အချောင်းကြောင့်ဤမြငိုနေရသနည်းပြီးလျင်အပုံနဲ့ယခုပင်နှာဝတို့တစ်ချက်တစ်ချက်လာဝိသည့်ဆိုးရွားလာသောအပုံနဲ့အိုးမဖြစ်နိုင်ပါဘူးမဟုတ်နိုင်ပါဘူးဟုအမေသည်တဦးရဲခေါင်းခါလဲခါညင်၏တို့တစေရုပ်ချီးပင်ပြန်ငြိမ်တက်လျက်ဒ
တီဗီထမရဲ့ကန်ဆိုးဗီထမရဲ့ဟူသောအတွေ့ကိုကွက်ခနဲတွေးမိပြန်သည်ထို့နောက်အိယာနှင့်မျက်စောင်းထိုးတွင်ရှိသောဖျားစင်ဘက်သို့မျက်နာမူလျက်လက်အုပ်ချီ၏ဂင်္ဂါဝါလူသဲစုမကပွင့်တော်မူခဲ့ပြီးသောဖျားအစုစုနှင့်တပည့်တာဝကအစုစုဒေါဆောင်နှင့်တောင်ဆောင်နှင့်အိမ်ဆောင်နှင့်အရှင်ကြီးအရှင်ကောင်းများစွာတို့အားတိုင်တီးပြီးရွတ်ဖက်တရေစေခြင်းပြုသည်တနေတကြီးသူရောက်နေသောတောက်ကြသမီးအားကြည်ရှုမိုင်းမတော်မူပါယံအပူကက်လေ၏ရိမ့်ထိုးနေသောထင်းမီးတော့သည်တဖြည်းဖြည်းမေးမိန်၏မိခဲရရဲ့သည်ထယံကြိုချားမှတိုးဝင်လာသောလေတွင်တစ်ချက်တစ်ချက်ဖောက်ခနဲထတောက်သည်အမေသည်ထင်းများကိုတကြွတ်ကြွတ်ချိုးချေပြီးဆက်ခနဲထည့်လျင်မိတော့သည်ဝန်ကနေပြန်ပေါ်လာသည်ထိုအခါအငွေ့တလူလူနှင့်ငြိမ်သက်နေသောရင်နွေးအိုးသည်တရှူရှူတရှဲရှဲအတန်ထွက်လာပြန်သည်အမေ၏စိတ်သည်လည်းမီးထိုးခံရသောရင်နွေးအိုးကဲ့သို့ပင်သည်အိမ်မက်ခေါင်ရမ်းပန်းသမီး၏အကြည်စံကြောင်ကြိုးကြောင်ကြားအနှံ့ရှာသည့်တိုင်တရေခံရှာမတွေ့သောအပုံနှင့်အားလုံးကိုဗျုံကနေတိုက်ကနေတရိယာလျင်ရင်ဝတွင်အလုံးစွတ်သလိုဖြစ်၏အမလီဖျားဖျားဟုတာမိပြန်လျင်စိတ်သည်စင်းငယ်မြညံ့တက်တလို့ဖြစ်၏အနိစ္စပဲပဲကံပဲပဲဟုစင်ကြင်လျင်ရင်ချောင်းတလို့ဖြစ်လာလျက်ထိုစိတ်သည်တာရှည်မခံတမီးဤမျက်နာကိုမြင်ရောင်လျင်ထိုစိတ်တို့သည်ဖြူဖြူဖြက်ဖြက်လျင်လျင်မြန်မြန်ပင်ပျောက်ကွယ်သွားကြသည်တမီးသည်အရက်ပြက်ပြက်အသားအရည်ပါပါမျက်နာပြပြနဲ့ဒေါသူပီပီတောင်းတီမောင်းတီဖြစ်သည်သွားအနှဲငယ်ခေါ်ကျင်တော်ညာနာရန်ဆင်းဆင်းကြောင့်ကြည်ပျော်သည်ငယ်စဉ်ကမူလူပြိုကာလာသားတို့အကြာကြော်တင်သလောက်ကြော်သည်တချို့သည်အံ့ဩတချို့သည်ချီကျူးတချို့သည်ကဲ့ရဲ့တင်ကျူဖြစ်လျက်သမီးကမတုံလို့မှန်ပါတယ်ငါကောင်ရငါမလိမ္မာဘူးမဟုတ်မမှန်ဆိုရင်ဖြင့်တန်းဟန်စီးတဲ့စပိန်ဖြစ်ရပါစေဟုခက်ရွရွကာလာသားတို့ကကြိမ်ဆိုသည်ဟု၏အမှန်ဆိုလျင်ကသမီးသည်တနာเสียသည်သမီးအပြေဝဝင်စားအချိန်တွင်အဖေနှင့်အကို၃ယောက်တို့သည်ပျက်စီးနေလေပြီ4ဘိန်းတို့ကိုလက်တွင်ဆုပ်ကန်လျက်ပင်တင်မင်းထံသို့အပြေအလွာသွားနေကြလေပြီအမေသည်အနှုံဖြစ်သည်အအဖြစ်သည်ထိုအခါဒီသမီးသည်ထိုခေတ်ထိုအခါကရှားပါလှသည့်ယောက်ျားစီးစပိန်ကိုခွာလျက်နေ့နေ့ညညပင်လှုပ်ရှားရတော်သည်အများမင်းငော့သည်ကိုတိလျက်မတိဟန်ပြု၏ချီကျူးသည်ကိုတိလျက်ဂုံမမြောက်တလို့နေ၏အမှန်စင်စစ်သမီးသည်မိသားစုအတွက်လူလောကအပြင်ဘက်ထွက်ခဲ့ခြင်းသည်ယောက်ျားနှင့်သားများတယောက်ပြီးတယောက်တေဘုံအမေသည်အစာမသိအိမ်မသိအယိုးခောက်ကနဲ့အိယာထက်တွင်နှစ်ပေါင်းအတော်ကြာဒုံလုံးကလေးလဲနေပုံသမီးဤပြုစုယူရမှုများကြားမှအမြင့်ဖြက်ခံရသောနှင်းစီပင်သည်မြေတွင်ရှင်သန်လာတဲ့ကဲ့သို့သူမတဖြည်းဖြည်းပြန်ကောင်းလာပုံလူတိုင်းသည်သမီးအားဝိုင်းပြီးဩဘာပေးကြပုံအဖြစ်ပြက်တတိတတန်းကိုအမေသည်တရေရေတရိယာဤထိုစဉ်ပစ္စကအခြေအနေကိုစေငူမိပြန်၏ထင်းကြောက်ကိုကျုပ်ခနဲချိုးလျက်ပင်မီးတဲ့ဆက်ခနဲထိုးထည်လျင်မီးသည်တဟီဟီထတောက်၏ဆူလူလူဟင်းဤအိုးသည်ခက်ပြင်းပြင်းပွက်၏အမေ၏အတွေးမြင်များသည်ထောင်းကနေငပိနှံနှင့်ပြန်ပေါ်လာသည်အမေသည်အမလေးသမီးလိမ္မာလေးကိုမှဟုမချီတင်ခဲ့ရွတ်၏ဒီအခြေအနေဒီလိုဖြစ်ခဲ့လျင်သူမသည်ဖြူးဖြူးဖြက်ဖြက်ထားလျက်သမီးနောက်လိုက်ရတော်မည်မဟုတ်လားငါနဲ့နှုံလှကြည့်အလှကြည့်ဟုလဲကိုကိုကိုအပြစ်တင်၏ထို့နောက်အိုအေးမသေးကြတဲ့အိမ်မက်ကိုအရေးပြုလို့ဟုစိတ်ထဲတွင်ပုံကံလိုက်ပြန်သည်ထို့စဉ်အမေဤနားတွင်အရေးအရေးဟုခအောအတန်ကိုကြားသလိုရှိလျင်ခိတမြညင်ဤပြီးလျင်
ဟဲ့ပါတော့ဟုလေးလေးပင်ပင်အသံပေးသည်စောစောစီစီအေးဟုတူတူဆက်ရွတ်သည်ခဏမျှကြာလျင်အမေနှင့်မိန်းမတစ်ယောက်သည်မိဘိုဘေးတွင်ပူးကပ်ကာစကားဆိုလျက်ရှိ၏။သဘင်ဆုပ်ဖွာနှင့်ဖလန်တဲ့ညစ်ညစ်ကိုဝတ်ထားသောကပြည့်ကညစ်ထိုမိန်းမသည်ကျမဖြင့်ညကလေးကလာချိန်လုံးလို့ဦးကိုရားနေတာပဲဟုတဲထိတ်ရင်ဖူဟန်ဖြင့်စကားဆ၏။အတန်သည်အရေးကြီးဟန်ဖြင့်ရုတ်တရက်တိုးသွား၏။ကျန်းကိုပုတ်ခါပုတ်ခါဖြင့်စကားဆိုနေသောထိုမိမ၏ကိုသည်ကုန်း၍ကန့်၍အမိနာသို့တဖြည်းဖြည်းတိုးကပ်၏။ထိုမိမပြောသောကိစ္စသည်အရေးကြီးကိစ္စမဟုတ်။အမည်မသိမိမတယောက်ဖျား၍နာ၍တည်သည့်တရင်မြတာဖြစ်၏သို့သောတည်သည့်နေရာသည်အမေ၏သမီးစပားရိတ်သွားသောဟိုပင်အနိရှိနှံ့ရင်းရွာတွင်ဖြစ်၍တည်သူမှာတနေတကြီးမှလာသောစပားရိတ်သမားတစ်ယောက်ဖြစ်လျင်အမေရှင်သည်တဒုံဒုံခုံးလာသည်ကျမယောက်ျားယထာဘဝကြားလာတာတဲ့ညနေအိမ်ရောက်ရောက်ချင်းကတော့ဧကရှုပ်စကားကမဆက်မိနဲ့ညာကြီးမုတ်ချုပ်အိတ်ဖို့လုံနေရင်မှစကားဆက်မိတော့အဲ့လိုတောင်မပြောဘူးကျမလေးအကြီးကိုလာပြောကြံလိုက်တာဒါနဲ့တန်းဟန်စီကတော့ဘာတဲ့မှမကြောက်ဘူးလားထိုမိမကြီးစကားသည်အမီးရောက်ခေါင်းရောက်ဖြစ်၏အချုပ်မှာမော်မပြန်လာတော့သူ့ယောက်ျားသည်ဟိုပင်ဗူတာမှတက်တော့လူတအုပ်အော်ကြီးဟစ်ကျဲပြောနေရမှတစုံတစကြားလာခဲ့ခြင်းသည်အိမ်မက်အခန့်ရှိသောအမေသည်ထိုမိမ့်မဤနှိမ်ကြီးမြင့်ကြီးပြောနေသောအတန်ရှေ့နောက်ရိန်ထိုးနေသောစိုးရိမ်တော်ကဟန်ကိုမြင်လျင်တေသူအမည်မသိစပားရိတ်သမားသည်သူမဤသမီးဟုတထစ်ချထင်းလာတော်သည်ထို့ကြောင့်ငါနေကန်ဆိုးလာ၏ဟုမပီမတဝူဒူဝါဒဆိုရင်ရှာ၏ထိုအခါလွန်ခဲ့သောမိနစ်ပိုင်းတွင်စိုးရိမ်တော်ကအပြေဖြစ်နေသောမိမ့်မသည်အတန်မြဆွန့်အားသွားသည်စကံပိုင်းမြကြသောအခါတွင်တုံးလှုပ်သောအတန်ဖြင့်မဟုတ်တာပဲအကြီးရဲ့မဟုတ်တာပဲဟုတတွတ်တွတ်ဆို၏ကျုပ်ကတန်းဟန်သေးတယ်မပြောပါဘူးဟုခက်လေးလေးညီသည်အမေသည်ပါးပေါ်တွင်တလိမ့်လိမ့်စီးကြနေသောမျက်ရည်များကိုဘယ်ညာလွှဲတော့၏ထို့နောက်ငါညကတန်းဟန်ကိုအိမ်မက်မတဲဟုအတန်တုံတုံဖြင့်စကားဆသည်ပြီးလေအိမ်မက်မက်ပုံအိယာမနိုးထပုံအပုံနဲ့ရပုံတို့ကိုလုံးစိပက်စီပြန်ပြော၏တေးကြပါလေအေးတေးကြပါလေတခုခုတော့ဖြစ်နေပြီဟုဝန်းနေပလက်ရေရွတ်သည်တရင်သမားကမျက်နှာငယ်ဖြင့်တဩဩစကားထောက်၏ရုတ်တရက်တရင်ပေးမိမနှင့်တွထိုးစဲတွင်အမေသည်မဖြစ်ဘူးမဖြစ်ဘူးငါလိုက်မှဖြစ်မယ်ဟုဆုံးဖြတ်၏။နယံထက်တွင်ချိတ်တင်ထားသောကချင်လွယ်အဟောင်းကိုပြေးဖြုတ်သည်။ရှီစုမဲစုအဝတ်နှစုံကိုထိုးသိမ့်ထဲ၏။နေမီးတွေပါတွေကြည်ကြံနှိမ့်ထားလိုက်အောင်။ငါတော့ရှိတဲ့ရထားနဲ့ပဲလိုက်တော့မယ်အေးဟုထိုမိမအားကြပြာတီတုပ်မှားလျက်ပင်အိမ်မှထွက်ခဲ့သည်။အမန်စင်စစ်အမေသည်ယခုအရွယ်အသက်60ကျော်ကောင်းပြူဆွဲချိုးသည်တိုင်သူမနေထိုင်ရာရွာနှင့်ချောင်းမိုင်ကျော်ဝေးသောမော်လူးမှတပါမြည်သည့်နေရာမှရောက်ဖူးသူမဟုတ်မြည်သည်ကိုမျှသွားဖူးသူမဟုတ်ရွာတွင်အသုံးလုံးတင်စင်ကလည်းရောင်တိရောင်ဝါဖြင့်ပြီးခဲ့သူဖြစ်လျာမြည်သူသွားရမည်ကိုလည်းတည်သူမဟုတ်အမေသည်ဇောနှင့်တုတ်တီးတုတ်ပြာလျှောက်လာလျက်ဘုဒ္ဓယုံထီးထီးကိုမြင်လျင်ရုတ်တရက်လန့်ငါသွား၏ဖះဖះဘယ်နဲ့လို့ရပါဟုအထိတ်တလန့်ယွမိသည်ချက်ချင်းပင်အိုအေးဗဇက်ပါရွာရောက်တာပဲဟုတွေးကမန်တင်း၏အိုအေးဘာဖြစ်သေးတုံးဟုစိတ်ထဲတွင်မခန့်ဟန်တွေးလျင်ပင်အမေသည်ဘုဒ္ဓယုံနှင့်ခြီတုံချတုံအတော်ကြာရက်နေသည်သည်နောက်ဆုံးမဖြစ်သေးပါဘူးဟုစိတ်ဒုံဒုံချလျက်အထက်ဘက်သွားမယ့်ယထာရှိတဲ့လားတော့ဟုအနည်းရှိယောက်ျားတယောက်ကိုခက်ယွန့်ယွန့်မေးသည်မသိပါအောင်ဗျာအထူးတော်တက်သွားပြီဆိုပဲဟုထိုသူကပြောလျင်ကအမေသည်ဘာဆက်မေးရမှန်းမသိတော့
Lớn nế đó không được không đuôn, đầy xây xóa vẫn thẳng bì, đong đong ý ý đuôi nế ý. Chả thà xìa mì ở dưới của đuôi gà lần tí. Ây mê bèn lại yà cao mà là hù lê đuôi tí. Tâm ý phía tư của tử dìa liền. Mà phía tí hòa bù, tòa của tòa mà yà mà bè hù, xây cổ đen lại bèn tí. Công nế đó khá tí, khá mẹ mẹ phía tòa ý. Long gì ở trên nà ra gỗ xoay lại bì, nay yếu ao nà đuôi, khát đen đen biến vợ ý. À phiêu nè anh nè, đâu có gì yếu nè đó, là tí dục ta ta sờ rong gỗ lê, khát chết chết biến thâu ý. Bì lì, tụi má ý lưỡi sâu cái lê gỗ, xin đuôi xì xì bài liề, nhảy biến lì tí. Sẽ thả tàn trong khâu chân đuôi, lâm mẹ dùng tụ, lưu mẹ vốn gần nè thả bì lì. À mê tí, dâu tí ế lạ ngà tỏa ý. Phạm nhá bà lê, phạm nhá bà lê hụ, xây tì mê yô mê yô á. À thay dạ thà lâm mẹ giáo nà đê hụ chá liền gà, à mê tì, à tên bè lưu âu thê đô rò ý. Tì vò rò đô la chì hụ ọ liền lê, kì yô mê sái. Lâm mẹ mê yà lại liền hụ tò à tuy nê, xin tì tà thay thê. À bèo ư yì kén dòa, lâm mẹ giáo nì tò sà yì á. Màu mê chì đà, nè nà mê lì chà mà bà dì, chàn tà bà dì tò hụ. Say thêm mà đưa đưa dịp dịp nhật đà bộ ý. Hô bên đã giáo ông tọ hụ ở tên tổng thống phiền bèo yên. Công bì hụ mẹ bèo lại tổ mà là hụ say tuyên thêm tí. Giả thà lâm mẹ lợi thê yêu chèn tuyên ngà. Em lì, ngà mẹ tây hạ tì kênh giả thà thoát tòa yên tốt khá hụ tò ở tùy tì chí xu bèo ý. Nhà mẹ chà mì, em lì tì tà chông chông không nì tò giả thà bò tuyên bà huyên chèn nì kênh quà liê ở tì tì xì ý. Nà bà, mẹ chì nà khao bèn yà thà dì. Mùi lì mùi khao tập huệ, nế chì mẹn chì, tà chông chông khâu lì yà xì dì. Tàu dèn tò ràng dì, ní tà khà huy tà lè. Xàn bàn yàn khà sô tà lù bèn, xà thà dì gong dèn tè mẹ dì lè. Tù bì xì rì, nguan gong tò mè hè. Ngà bì xì rì, phà gong tò mè hù, ô già hì già yàn bì già dì. Thù bò lò yài nè tò lò gà à lè tuyên, à mẹ dì. Thì đi đầy xây lìa. Giả thà lâm bê xì, chông nguyên bây bóng gù lạc áo, lâu lì lâu lệ đô bàm nhà gù lạc áo. Lê răn xì bái nô gù lạc áo, bà gù mà mẹm nhé. Xây tì, tâm ý thân tuyên đà, đầy dịa vơ vơ tì. Lù nhìn đô nhà, xây gà mẹ nhé. Lâu lâu xa xa, bì bì loa loa xì dành ngạ, ngâu xô nê tì tò gà tì, kì tàm nhạ nhìn nhìn thái mì liền, lì bình khăn yà tò mì kê tù bình, hô khăn nê, bèn bò la chà tì. Xây nà lông tì, mà tà yà. Ô hê ngô yàn lê, à mà xì. Phì yà gù tà, truyền truyền tà yì. Mà hô bà dì nè hù tà, truyền truyền sù tà yì. Chà thà tì, tà bù bù tà bè bè ôm yì yì. Nhìn ngân nè thú yà tài bèn, à mì yên tì, bù ngân nè bè lìa. Hù bèn bù đà lá tọ, hù sù tì giả gà gù tà, à sò tà liền mì yì. Chà thà bè rè mà đù nguyên là tò lì chào, bò yào nì tò sà bèn gù lè, tên yàn tà tì mè yà. Sà yàn lè sì thè mè xì, tàu yàn lè à tùy rè mò nguyên. Nhìn nì tàu nà yì, chà nì chè chè tàu xì chèn tuyên gà, à mì tì. Hù bèn bù đà nà khán tuyên, nguan nguan quê quê yàm mì bè tì. À mì tà xì mì tò thò là chì tì, sâu sâu bè tì. À tàn gà lì yên tàn bè yì. À khô ông huy gà mì gù khóng đàn bè yì. Tòa nông gà lì bè tì. Thù tù sâu yà tì ở thê tuyên, lèng gà chàng quẹ chèm nhà bò là bè yà. À mì tì, yên gà nè bè à tàn bè tròn nái. Cả ý đã đang gần miền đó nền yên gồ ta, miền miền dọa cài bì, xì tù miền miền chì tì. Từ đó, ta linh lệ nhu mong đó phong lông gia đuôn, ở bên yu rù yây đầy ta tùy yà ý. À mê ý yên tì gà, bù yuy là tì. Xây thê tuyên lê, tâm ý yê, tâm ý, à mê là vì quê, hụ ổ hệ ý. À mê lì, à xin dì, à xin ngon đô yê, chăm mạ tâm ý. À lì mà lì gù sao xào bà ô hù lè bà yì. Gà mong đò gàng lè yì. Mùi, mùi mì chì dù sạp hù chè nè lì. Tà nè zì chà lù vì quà ghè bì.
သားချစ်တဲ့မွေးမေမေသားသားချစ်တဲ့မွေးမေမေဟူသောဆွဲဆွဲငင်ငင်အတန်ကိုကြားလျင်အမေရင်သည်ဟုန်တိုင်းကျဲသည်ကားပေါ်တက်ခါစတွင်အမေသည်နှံ့ရင်းရွာမှကောက်ရိပ်သမားတယောက်တည်တယ်ဟုမေးလျင်ဟုတ်ပါဗျာဟုဖြေပုံဘသူတဲ့တော့ဟုဆက်မေးလျင်မသိပါဘူးဗျာငယ်တော့မငယ်တော့ဘူးဗျ40ကျော်ပြီဆိုပဲဟုဖြေပုံတော့ကိုတရိယာဤအမေသည်ထိုးဖြေကိုကြားလျင်ငိုင်ငါကြတော့ဤမဟုတ်နိုင်ပါဘူးဟုတွေးတထင်ထင်ရှိသောစိတ်သည်တုံတုံကြလူလူဖြစ်သည်စဉ်းစားရင်းပင်မျက်ရည်ပူများသည်ပါးတွင်ဆူဆွတ်လာသည်ဟေးအေးမယုံဘူးအလောင်းမမြင်မချင်းမယုံနိုင်ပါဘူးအေးဟုစိတ်တွင်ဒီလိုဆိုရင်ခေါင်းယံသည်နှံရင်ရောက်ခန့်နီးပြီဗျဟူသောကားသမား၏စကားတံကိုကြားလျင်အမေ၏ရင်သည်ပို၍တုန်လှုပ်လာသည်နှလုံးခုန်တံသည်ပို၍မြန်လာသည်လူသည်ဇောချွေးများထွက်လျက်ဟိုက်ခနေဟာခနေရှိ၏ဘာကိုမှရင်မဆိုင်ဝင့်စွာမျက်စိမှိတ်ကားခေါင်းငုံနေစေတွင်ထော်လာကြည့်သည်တုန်ခနေရက်သည်ရောက်ပြီဟူသောအတန်ကြောင့်မဝွန့်တဝွန့်မျက်စိဖွင့်မိလျင်အမေ၏ရင်သည်ဝုန်းကနေပြူစင်သည်အမေ၏ရှေ့တွင်ကခေါင်းတလားတလုံးပေသည်အနီအဝါအပန်းပိတ်ပါးစာများဖြင့်ဆင်းရင်အပ်သောခေါင်းတလုံးသည်ထိုခေါင်း၏အပေါ်တွင်ကထမင်းပကံတစ်ချက်နှင့်ရေတပံကွက်သည်ငောင်စင်းစင်းရှိ၏အဖြူအနီအစိမ်းအညိုပန်းများထိုးဆိုင်ထားသောပန်းအိုသည်အခေါင်းထက်တွင်ထီတီအမေသည်ထော်လာကြီးထက်မှဝုန်းကနေပင်ခုံးဆင်းမိသည်မြေပြင်ထက်တွင်ခွေခွေရန်ရန်လဲကြသွားသည့်တိုင်နာသည်မသိကျင်သည်မသိသမီးရဲ့သမီးဟုနှုတ်မှတတိလက်လွတ်တတွတ်တွတ်ယွရင်းလေးဘက်ထောက်ကဂုံယုံထား၏မသာတင်ထားသောလှဲနာသို့ရန်ရန်ထိုးထိုးတရွေ့ရွေ့တို့ရင်ရှက်ကြီးတငယ်စာငိုသည်သမီးအလိမ္မာလေးကိုမတော်ဟုဟစ်မိ၏တော်ဝင်ခြင်းကိုလည်းဂယုမထားမီလူသူလေးပါးကိုလည်းမမြင်မိတော့ငိုရင်းရှာရင်းထွက်လာသောနှစ်နှစ်မျက်ရည်များကိုလုံကြီးအထက်နားစားနှင့်ငုံပြီးဆွဲဆွဲတုံနေသောအမေသည်ကြောပြင်သို့ဖြန်းကနေလာရိုက်သည့်လူကြောင့်ဆက်ခနေမော့ကြည့်သည်အမေ၏ရင်သည်ဒိန်ကနေခုန်၏အမေမြင်ရသည်ကသေပြီဟုအမေထင်းနေသောအမေ၏သမီးသည်ထို့ကြောင့်အစီမမသေးဘူးနော်ဟူသောအမေ၏အတန်တုံတုံနှင့်အမေဘာလုပ်နေတာတုံးဟူသောသမီး၏စိတ်ရှုပ်ထွေးသံတို့သည်ပြိုင်တူနီးပါးပင်ထွက်လာကြသည်အမေသည်အစီမဟုခေါ်ရင်းသမီး၏လက်ကိုတုံတုံလှုပ်လှုပ်ဆွဲကင်သည်ထို့စဉ်အမေသည်ဝိုင်းကြည့်နေသောပတ်ဝန်းကျင်ကိုတတိထားမိလာသည်သမီး၏ပြုံးစစ်စီဟန်ပန်ကိုလည်းဂယုပြုမိလာသည်ရုတ်တရက်ရှက်စိတ်သည်အမေအားပြုံးကနေဖုံး၏အမေသည်သမီး၏လက်မောင်းကိုဖြက်ခနဲခက်ဆက်ဆက်ရိုက်ရင်းပြုံးတုံတုံစူတူတူမျက်နာဖြင့်တည်ခြင်းဆိုမှမတာမှငါကတည်ပြီးအောင်းမိနေတာဟုလှုပ်ခနဲအော်တည်းဆရာကြီးအေးရဲ့ဝတ္ထုတော်တစ်ပုဒ်ဖြစ်ပါတယ်